ကဲသဘောအကင်းနဲ့အပြည့်ကေကြောင်းလေ့လာပြီးပြီဆိုတော့ပေါင်းချင်းနဲ့မြောက်ချင်းလှုပ်ထိုးဆိုင်ရာကိုသတ္တိတွေကိုလေ့လာကြရအောင်ပထမဆုံးပေါင်းချင်းလှုပ်ထိုးဆိုင်ရာကိုသတ္တိတွေကိုကြည့်ကြရအောင်ကဏ္ဍနှလုံးကိုရေစိုးပေါင်းကြည့်မယ်2နဲ့3နဲ့ကိုပေါင်းလိုက်တဲ့အခါမှာအဖြေက9ရတယ်နောက်တစ်ခါဒီကင်းတွေကိုပဲနေရာလေးနည်းနည်းပြောင်းလိုက်ရအောင်3နဲ့2နဲ့ပေါင်းရင်လည်းတကယ်တမ်းဖြေက9ပဲပြန်ရတယ်ဒါကြောင့်မလို့2နဲ့3နဲ့ပေါင်းခြင်းသည်3နဲ့2နဲ့ပေါင်းခြင်းနဲ့ညီတယ်ဒီကိုသတ္တိကိုဘာခေါ်လဲဆိုတော့အပေါင်းဖလှယ်ရကိုသတ္တိလို့ခေါ်တယ်အပေါင်းဖလှယ်ဒါကို English လိုကဘယ်လိုခေါ်လဲဆိုတော့ဖလှယ်ရဆိုရင် commutative C-O-M-M-U-T-A-T-I-V-E commutative ဂုဏ်သတ္တိဆိုရင် property P-R-O-P-E-R-T-Y property ပေါင်းစာဆိုရင်တော့ addition of addition ကဲဟုတ်ပြီဒါဆိုရင်အပေါင်းဖလှယ်ရကိုသတ္တိနဲ့ပြီးသွားပြီနောက်တစ်ခုကနည်းနည်းကြည့်အောင်ဒီတခါကျရင်တော့ကဏ္ဍက2ခုနဲ့မဟုတ်ဘူး3ခုဖြစ်သွားပြီ2ရက်3ရက်5ရက်ကိုပေါင်းကြည့်အောင်ဒီကျွန်တော်တို့ကစိတ်ထဲမှာကဏ္ဍက3ခုဖြစ်တဲ့အခါမှာဆိုရင်3ခုစလုံးတစ်ပြိုင်တည်းပေါင်းလို့မရှိဘူးလေပေါင်းလို့လည်းမရဘူးဘာလို့လဲဆိုတော့2ခုကိုပဲအရင်ဆုံးပေါင်းကြည့်တယ်ရလာတဲ့ကောင်ကိုကြံတဲ့တစ်ခုနဲ့ထပ်ပေါင်းတာပေါ့နော်ဒီလိုမျိုးနည်းနည်းပြန်လုပ်ရအောင်အရှိက2ခုရေဆိုပေါင်းမယ်2နဲ့3နဲ့ပေါင်းရင်9နောက်ကနဲ့ပြန်ပေါင်းမယ်ဒါဆိုရင်ဖြည့်ပြီး10ရမယ်နောက်တစ်ခါဘာလုပ်မလဲဆိုတော့ဒီကိန်းတွေကိုပဲစီစဉ်လေးပြောင်းပြီးတော့မှပေါင်းကြည့်အောင်အခုဆိုရင်တော့သူကအနောက်က2ခုရေဆိုပေါင်းမယ်ဒါဆိုရင်2ရဲ့ပေါင်း8ဒီ2ခုပေါင်းရင်10ပဲရတယ်ဒါကြောင့်မလို့ကိန်း3လုံးကိုအစီအစဉ်ပြောင်းပြီးတော့ပေါင်းပေးမယ်လေတောင်ဆိုအဖြေကတူတူပါပဲဒီကိုသတ္တိကိုဘယ်လိုခေါ်လဲဆိုတော့အပေါင်းဖက်ဆက်ရကိုသတ္တိလို့ခေါ်တယ်အပေါင်းဖက်ဆက်ရဂုဏ်သတ္တိဒါကို English လို့ဆိုရင်တော့ဖက်ဆက်ရဆိုရင်တော့ associative A-S-S-O-C-I-A-T-I-V-E associative property of additionကဲဟုတ်ပြီဒါဆိုရင်အပေါင်းဖက်ဆက်ရကိုသတ္တိလည်းနားလည်သွားပြီနောက်တစ်ခုကိုယ်မှာကဏ္ဍတစ်လုံးရှိရဆိုပါစို့ဒီကဏ္ဍတစ်လုံးနဲ့နောက်ထပ်ကဏ္ဍတစ်ခုနဲ့ပေါင်းချင်တယ်ဒါပေမဲ့ရလာမှဖြစ်ပြီးအဲ့ဒီ3ဆိုတဲ့ကဏ္ဍပဲပြန်ရရမယ်ပေါ့နော်ဒါဆိုရင်ဘာနဲ့ပေါင်းမလဲပေါ့ဒါဆိုရင်3ညနဲ့ပေါင်းပါမယ်3နဲ့3ညနဲ့ပေါင်းရင်3ပဲပြန်ရတယ်5နဲ့3ညနဲ့ပေါင်းရင်5ပဲပြန်ရတယ်ဒီလိုမျိုးကိုသတ္တိကိုအပေါင်းထပ်တူရကိုသတ္တိလို့ခေါ်ပါတယ်အပေါင်းထပ်တူရဂုဏ်သတ္တိဒါကို English လို့ဆိုရင်တော့ထပ်တူရတယ်ဆိုရင် identity I-D-E-N-T-I-T-Y identity ဂုဏ်သတ္တိဆိုရင် property of additionကဲဒါဆိုရင်အပေါင်းထပ်တူရကိုသတ္တိလည်းပြီးသွားပြီဒါပေမဲ့စာအုပ်ထဲမှာအပေါင်းထပ်တူရကိုသတ္တိဆိုပြီးတော့မှမပြောတော့ဘူးဘာလို့လဲဆိုတော့ဒီ3ညကိုသူကဘာကိန်းနဲ့ပဲပေါင်းအဲ့ဒီကိန်းကိုပြန်ညထပ်တူရကိန်း
ဒါကြောင့်မလို့အပေါင်းထပ်တူရကိန်းသည်3ညဖြစ်ပါတယ်ဒါဆိုရင်အပေါင်းနဲ့ပတ်သက်တဲ့3ခုစလုံးပြီးသွားပြီအပေါင်းဖလှယ်ရဂုဏ်သတ္တိအပေါင်းဖက်ဆက်ရဂုဏ်သတ္တိခုနောက်ဆုံးအပေါင်းထပ်တူရကိန်းဟုတ်ပြီနော်ဒါနောက်ဗီဒီယိုမှာဆိုရင်တော့အမြောက်ဖက်ဆက်အမြောက်နဲ့ပတ်သက်တဲ့ဂုဏ်သတ္တိတွေကိုလေ့လာကြရအောင်